ရှင်နုရုဒ္ဓရဲ့ဆုတောင်းတန်တရာခရီးသွားနေတဲ့အချိန်ဒုစရအခွင့်ဒုဆိုတာအခွင့်လန်းဆိုတာယမယခပွင့်လာတတ်တယ် opportunity ခေါ်တယ်အခွင့်ဒုအဲ့ဒီအခွင့်ဒုကိုလှလှပပအသုံးချနိုင်တဲ့ပုဂ္ဂိုလ်ဟာကြီးပေါ်တိုးတက်သွားနိုင်တယ်အဲ့ဒီအခွင့်လန်းဆိုတာဘာတော့ဘုန်းကြီးတို့တွေရောအခွင့်လန်းမရဘူးလားလို့ကြည့်လိုက်လူဘဝရောက်နေတယ်အသိဉာဏ်ရှိတဲ့လူဖြစ်တယ်ကုသိုလ်ပြုဖို့အခွင့်လန်းနေကြုံတယ်မြတ်စွာဘုရားသာသနာတော်နဲ့ဆုံတွေ့တယ်ရှင်ထဲမှာတရားရှိတယ်ဟောဒါအခွင့်အရေးတွေလို့ခေါ်တယ်ဒီအခွင့်အရေးတွေကိုအသုံးချပြီးတော့ဘဝမှာတိုးတက်ကြီးပွားသွားအောင်လုပ်နိုင်တဲ့အနေအထားမျိုးရှိတယ်သို့တော့လှုပ်ခြင်းမလှုပ်ခြင်းဟာကိုယ်နဲ့သာဆိုင်နေပေါ့ဒီလိုအခွင့်ကောင်းကြီးကျုံနေရတဲ့မလှုပ်ဘူးဆိုလို့ရှိရင်အခွင့်ကောင်းဆိုတာထာဝရမဟုတ်ဘူးတခဏမျှတာကိုယ်နဲ့ဆုံတွေ့တာဖြစ်တယ်မကြခင်အခွင့်ကောင်းကြီးဟာပြည့်စုံသွားနိုင်တယ်ဒါကြောင့်အခွင့်ကောင်းမပြည့်စုံခင်ကိုလှုပ်တဲ့လှုပ်ထိုက်တာကိုတတိနဲ့ပညာနဲ့အာယုစူးစိုက်ပြီးဆင်ញင်သုံးသပ်ပြီးလုပ်အောင်မှာဖြစ်တယ်ရှင်အနုရုဒ္ဓဟာတမယဘဝတစ်ခုမှာမြဲရိပ်ပြီးတော့ရောင်းစားရတဲ့ဆင်းရဲသားတယောက်ဖြစ်ခဲ့တယ်အဲ့ဒီဆင်းရဲသားဖြစ်တဲ့အခါမှာသူ့ရင်ထဲမှာသရတရားရှိတယ်လှုပ်အားရှိတယ်အခွင့်အလမ်းတွေရှိတယ်သူ့မှာအဲ့ဒီအခွင့်အလမ်းကိုသူအသုံးချလိုက်တယ်တနေ့ကျတော့မျက်ထုတ်ထမ်းပြီးတော့ပြန်လာတဲ့ဘောကြီးပန်းကြီးပြန်လာတဲ့အချိန်လေးမှာပိစိကဝုဒ္ဓတဆူနဲ့ပပဲမတွေ့ရှင်နေကသရဖြစ်တယ်ရှင်နေကသရဖြစ်သည့်အတွက်ကြောင့်မျက်ထုတ်ချအိမ်ပြန်ပြီးတော့သူ့အတွက်ချက်ထားတဲ့ထမင်းကိုယူပြီးတော့ပိစိကဗုဒ္ဓအရှင်မြတ်ရဲ့တပိတ်ထက်လောင်းပြီးတော့ဝန္တာအာရတရာပိတိကြည်နူးစွာနဲ့လှူဒန်းလိုက်တယ်ဒါအခွင့်အလမ်းကိုသူအသုံးချလိုက်တာပဲဖြစ်တယ်နော်ပိစိကဗုဒ္ဓနဲ့တွေ့တယ်သူ့မှာစားစရာရှိတယ်ရင်ထဲကတရာဖြစ်တယ်အပြေးလွှားသွားယူပြီးတော့ပိစိကဗုဒ္ဓတပိတ်ထက်လောင်းထည့်လိုက်တယ်ဟောဒီဒါနကောင်းမှုတစ်ခုပြုလိုက်တာဒါသူ့အတွက်အခွင့်အလမ်းကြီးတစ်ခုသူ့လုံးလိုက်တယ်အခွင့်ကိုသုံးချလိုက်တာဖြစ်အသုံးချပြီးတဲ့အခါမှာသူ့ဆန္ဒကိုဖော်ထုတ်လိုက်ဘလို့တောင်းလို့ဆိုရင်သူကဟောဒီကုသိုလ်ကောင်းမှုကြောင့်တဲ့လှူဒန်းရတဲ့ဒီကုသိုလ်ကောင်းမှုကြောင့်မာမေတာလိဋ္ဌိယအခုဘယ်သောခါမှဆင်းရဲတဲ့ဘဝမှာမဖြစ်ပါရစေနဲ့ဒါသူဆွတ်တော်တယ်ဘယ်တော့မှလူမဲဘဝမဖြစ်ပါရစေနဲ့ဆင်းရဲမွဲတေတဲ့ဘဝမှာမဖြစ်ပါရစေနဲ့ဒါတွေမကဘူးနတ္ထိတိဝဆနနာမဟောတိဘဝဘဝေမရှိဘူးဆိုတဲ့စကားကိုတောင်မကြားခြင်းမရှိဘူးဆိုတဲ့စကားတောင်မှသူ့ရဲ့ရှင်ထဲမှာဘယ်တော့မှဒီစကားလုံးကိုမရှိပါရစေနဲ့မသုံးတော့မရခုခေတ်လူတွေပြောတယ်မဟုတ်လားငါရဲ့ dictionary ထဲမှာမသိဘူးဆိုတာမရှိဘူးအလုံးသိတယ်ဆိုတဲ့အဓိပ္ပာယ်သူလည်းမရှိဘူးဆိုတဲ့စကားမကြားပါရစေနဲ့
ဆင်းရဲမွဲတေတဲ့ဘဝဘယ်တော့မှမရောက်ပါရစေအဲ့တော့သူဆုတောင်းတာဆင်းရဲမွဲတေတဲ့ဘဝမရောက်ပါရစေနဲ့ဆိုရင်ချမ်းသာတဲ့ဘဝလုံလောက်တယ်မရှိဘူးဆိုတာတောင်မကြားပါရစေနဲ့ဆိုတော့သူတောင်းလိုက်တဲ့ဆိုတာသူဟာမသိတဲ့ဘဝမျိုးလိုဖြစ်သွားတယ်မုံတောင်မှကစားပွဲတိုင်းတငယ်ချင်းတွေနဲ့မုံတန်းကစားတယ်ကစားတိုင်းသူဟာရှင်နုရုဒ္ဓမင်းသားဘဝမှာကစားပွဲရှုံးလို့သူကသူကကြီးပဲကျွေးရတယ်ကျွေးရပါများတော့အိမ်ကသူ့အမေကမုံကုံနေလို့မရှိတော့ဘူးလို့ပြောလိုက်တာကိုအဲ့ဒီမရှိတာကိုပဲပေးလိုက်ပါလို့ပြောတာမရှိကိုမသိလို့မရှိမုံဆိုပြီးတော့သူကမရှိဘူးဆိုတဲ့အဓိပ္ပာယ်ကိုမသိတာမကြားပါရစေနဲ့သို့တော့သူတောင်းလိုက်တဲ့ဆုကြောင့်မရှိဘူးဆိုတာမသိဘူးဒီအဓိပ္ပာယ်ငါသားနားလဲအောင်ပြမယ်ရွှေခွဲတစ်ခွက်အောက်ကထားအပေါ်ရွှေခွဲတစ်ခွက်ကဖုံးအထဲထဲဘာမှမထည့်ပဲနဲ့ရော့မရှိဘူးဆိုတဲ့မုံဟာဒါပဲလို့ဆိုပြီးတော့ခွက်ကြည့်ပေးလိုက်တယ်ဟိုရောက်တဲ့အခါကျတော့မုံတွေကပြည့်နေတဲ့ခွက်ထဲရောက်ဒါသူ့ဆုတောင်းပဲနော်ဆုတောင်းကြောင့်မှသူမရှိဘူးဆိုတဲ့အတိကိုသူကောင်းနဲ့မရောက်အောင်လုပ်ပေးထားတယ်ကုသကံလုပ်ပေးတာဒါသူ့ရဲ့ဆုတောင်းပဲအဲ့ဒါလို့ကိုလိုချင်တဲ့ဆုတောင်းတာရတာမှန်တော်လဲပဲတခါတရံကြတော့မရှိဘူးဆိုတဲ့စကားလုံးကိုမသိရအောင်လားဆိုပြီးတော့ပြစ်တင်เสียခံရမှာပေါ့နော်သမင်းပဲအစဖြစ်တယ်ဆိုတာလေးတောင်မသိဘူးဆိုရင်တနည်းအားဖြင့်ပြောမယ်ဆိုရင်အရဏရဆိုတဲ့အဓိပ္ပာယ်မျိုးခဏိခေဆိုပြောခံမှာသိချတယ်နော်ဒါရှင်နုရုဒ္ဓရဲ့ဆုတောင်းမှာဘလောက်သူချမ်းသာတယ်မရှိဘူးဆိုတဲ့စကားကိုမကြားရအောင်ဘဝမှာနေထိုင်ခဲ့ရတဲ့ပုဂ္ဂိုလ်ဖြစ်တယ်အဆုတောင်းဆိုတဲ့အထဲမှာတောင်းကြတဲ့ကသူများကိုဒုက္ခပေးဖို့ထက်တောင်းတဲ့ဆုတောင်းတွေကလည်းရှိသေးတယ်အဲ့ဒီဆုတောင်းမျိုးတွေတော့တောင်းမိပြီဆိုရင်အများကိုဒုက္ခပေးတဲ့ဆုမျိုးတွေဖြစ်တတ်တယ်ကိုကြိုက်တာနဲ့လည်းသွားပြီးတော့ဒုက္ခပေးမဲ့ဆုမျိုးဟာမတောင်းသင့်ဘူးတောင်းလိုက်လို့ရှိရင်ကိုမလို့ချင်းလိုချင်တာကတခြားရတာကတခြားလောကမှာအကောင်းထင်ပြီးတော့လှုပ်လို့အဆိုးပါလာရင် side effect လို့ခေါ်တယ်အင်္ဂလိပ်လိုနော်ဘေးထွက်ဆိုးကျိုးတဲ့ယောဂပြောက်ဖို့ဆေးတောက်တဲ့အခါမှာအဲ့ဒီဆေးရဲ့ဘေးထွက်ဆိုးကျိုးဆိုတာရှိတတ်တယ်အဲ့ဒါကို side effect အဲ့ဒါလိုပဲဆုတောင်းတဲ့အထဲမှာလည်းပဲအကောင်းလို့ထင်ပြီးလှုပ်တာဘေးထွက်ဆိုးကျိုးတွေပါလာတတ်သေးတယ်တန်မြာတွင်ကဆုတောင်းမှန်သမျှအကောင်းကြီးမရနိုင်ပါဘူးမမိသမျှလေးပြောရမယ်ဆိုရင်အနာတပိတထေးကြီးရဲ့ညင်မကမွေးတဲ့ခိမကဆိုတဲ့တထေးသားတယောက်ရှိအနာတပိတထေးနဲ့တူတော်တယ်အဲ့ဒီလူကနာတပိတထေးရဲ့တူကသူ့မိသားစုကလည်းတထေးဆိုတော့ချမ်းသာတယ်ချမ်းသာရုံနဲ့မကဘူးသူကရုပ်ကလည်းဓမ္မချောတယ်ရုပ်ချောပြီမဲ့လို့တန်တရားမှာသူဆူတောင်းခဲ့တဲ့အမှားကြောင့်အများကမချေနှက်เสียမင်းပြစ်မင်းစံတဲ့အလုပ်တွေကိုခဏခဏကျူးလွန်လို့တိုင်းပြည်အုပ်ချုပ်တဲ့ပသိန္ဒရီကောသလမင်းကြီးကခဏခဏဖမ်းရတယ်သူသို့တော့ရှေးတုန်းကဘုရင်တွေဟာတထေးကိုတန်မိုးထားကြတယ်လေးစားကြတယ်အနာရဝိတထေးကြီးကိုအာနာလို့ဆိုပြီးတော့သူ့ကိုပြန်ပြန်လွှတ်လိုက်တယ်ဖမ်းတော့ဖမ်းတယ်အရေးမယူအနာရဝိတထေးရဲ့မျက်နှာနဲ့သူ့ကိုလွှတ်လိုက်တယ်
သူကဘာပြစ်မှုတွေကျွလွန်ပြီးတော့ဘာစုတွေတောင်းခဲ့တာတော့လို့ဆိုသူကကတ္တဝဘုရားလက်ထက်တုန်းကဒီပေါဇင်ထိုးသမားဖြစ်ခဲ့တယ်ပေါဇင်ထိုးသမားနာမည်ကြီးပေါဇင်ထိုးသမားလက်ဝှေ့သမားပေါ့လက်ဝှေ့ကျော်ဖြစ်ခဲ့တယ်အဲဒီတုန်းကကတ္တဝဘုရားရဲ့ကတ္တဝဘုရားပြိဋိဘံစံသွားတဲ့အခါမှာဘုရားကိုရည်စူးတဲ့ရွှေစေတီကြီးမှာရွှေနဲ့လှုပ်ထားတဲ့တံခွန်နှစ်ခုကိုစေတီပေါ်မှာတင်ပြီးတော့လှူဒန်းခဲ့တယ်ကြီးညိုသရာစိတ်နဲ့လှူဒန်းခဲ့တယ်တော့လှူဒန်းတဲ့အခါမှာနိဗ္ဗာန်ရရပါလို့ဤလို့မဆုတောင်းမနဲ့ပါသွားဆုတောင်းတော့ဆိုဒီကောင်းမှုကြောင့်နဲ့သူ့ရဲ့ဆွေမျိုးသားချင်းအမျိုးသမီးတွေမှတပါအမျိုးသမီးအလုံးဟာသူ့မြင်လို့ရှိရင်မဆွဲလမ်းမဲ့မနေပါစေနဲ့ကဲသူတောင်းတဲ့ဆိုတာအဲ့ဒီဆုသွားတောင်းနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရပါလို့ဤလို့မတောင်းဘူးတန်တရားထဲမှာသူ့ကိုမြင်တဲ့အမျိုးသမီးတိုင်းဟာသူ့ကိုအငမ်းမရကြိုက်နေတဲ့ခံရတဲ့ပုဂ္ဂိုလ်ဖြစ်ပါစေကျမ်းဉာဏ်ဖတ်မှလည်းသွားတောင်းနော်ဒီဆုတောင်းတာဝတိမြို့မှာသူနဲ့တွေ့သမျှအမျိုးသမီးတွေဟာသူ့မြင်လို့ရှိရင်ကိုယ်စိတ်ကိုမထိန်နိုင်တဲ့အတွက်ကြောင့်သူနဲ့မောက်မားတဲ့ဟာတွေကခဏခဏတိုင်ရတော်ကြတဲ့အခါမှာကောသလမင်းကြီးကထောင်လန်းပြီးတော့ဒီပြစ်မှုကျူးလွန်တဲ့လူဖမ်းတဲ့အခါသူ့ကြီးပဲဖမ်းမိအနာရဝိတတိကြီးအာနာရနဲ့အကျဉ်းချင်းလွတ်နောက်တော့အနာရဝိတတိကြီးကဒီသတင်းတွေကြားတဲ့အခါဒီကောင်တော့မဖြစ်ဘူးဆိုဖျားစီပုတ်မြတ်စွာဘုရားဆုံးမမြတ်စွာဘုရားကဆုံးမလိုက်တဲ့အခါကျတော့မှဒီဒုက္ခကကျွတ်သွားနော်တာဝတိမျိုးကမိသားစုတွေလည်းအေးချမ်းချမ်းနဲ့နေနိုင်ဖြစ်နိုင်ပါအိတ်နိုင်သွားအဲ့ဒါတန်တရားထဲမှာမတောင်းရမဲ့ဆုကိုကောင်းထင်ပြီးတောင်းခဲ့တာလည်းဖြစ်တယ်ပေါ့ဒုက္ခပေးတဲ့ဆုကိုသူတောင်းခဲ့ကုသိုလ်ကောင်းမှုဆိုတာလူရဲ့ဆန္ဒအလိုက်သူ့ရဲ့ရည်ရွယ်ချက်အတိုင်းဖော်ဆောင်ပေးတတ်တဲ့သဘောရှိတယ်ပေါ့ဆုတောင်းရင်တောင်းတဲ့အတိုင်းကုသိုလ်ကောင်းမှုကတန်တရားထဲမှာလိုက်ပြီးတော့ပေးတယ်ကုသိုလ်ကောင်းမှုကမပေးနိုင်တာတော့ဘာတော့လူဘဝရပြီးမအိုးရဘူးမသေးရဘူးမနာရဘူးဆိုတော့မပေးနိုင်ဘူးသူတန်တရားထဲမှာဆိုရင်တော့ဒီဆုတွေကလွယ်ရင်ကျန်တာတွေအကုန်ပေးနိုင်အေးနိဗ္ဗာန်ရောက်မှသာမအိုးခြင်းမနာခြင်းမသေးခြင်းဆိုတာဖြစ်မှာဖြစ်တယ်ဒါကခေမကတထေသားရဲ့သူတောင်းတဲ့ဆုကလူတွေကိုဒုက္ခပေးသွားတယ်နောက်တစ်ခါ50ဇတ်ထဲကဥမဒန္တိဒီအေယဝတီတိုင်းကလူတွေကတော့ဥမဒန္တိတဲသွားတဲ့စေတီတွေတွေ့လိုက်မယ်အဲ့ဒီဥမဒန္တိမဟုတ်ဘူးနော်ဥမဒန္တိပသိင်္ဂဥမဒန္တိမိဖုရားမဟုတ်ဘူး50ဇတ်ထဲမှာပါတဲ့ဥမဒန္တိဥမဒန္တိဆိုတဲ့အဓိပ္ပာယ်ကပါတော့ဆိုရင်အယူအမှုဖြစ်စေသူခရစ်စီသူယူတာမဟုတ်ဘူးသူများကိုယူအောင်လုပ်တာအဲ့တော့မအုံမတို့ဘာလို့မမဲ့ကြပါနဲ့နော်ပါဠိအစစ်ကတော့ဥမဒန္တိဥမဒဆိုတာယူသွခြင်းဥမဒန္တိဆိုတာယူသွစေသူဘသူကိုယူသွစေတာတော့ဆိုသူ့မြင်တဲ့လူတွေယူအောင်လုပ်တာနော်သူကိုယ်တိုင်ကယူတာမဟုတ်ဘူးသူများကိုယူစေတယ်သူဟာလည်းပဲဆုတောင်းတစ်ခုဆုမတောင်းတဲ့နာသူဆုတောင်းခဲ့ဘူးတယ်ဘာ
ဘာဆူတောင်းလို့ဆိုတော့ဘဝတစ်ခုမှာ तू ကဆင်းရဲတဲ့မိသားစုမှာမိန်းကလေးဖြစ်တယ်ဆင်းရဲတော့သူများလို့လှလှပပအဝတ်တွေမောနိုင်အယောင်လှပတဲ့အဝတ်တွေကိုမောနိုင်နေ့စဉ်ကျင်းပတဲ့ပွဲသဘင်မှာဟိုကောင်းစားလာနဲ့ तू ကတငယ်ချင်းအပေါင်းစုတွေနဲ့အဲ့ဒီပွဲကိုပါဝင်ဆင်နွှဲခြင်းဒါပေမဲ့ तू ဝတ်တဲ့အဝတ်ကအဝတ်စုပ်အဝတ်ဟောင်းအဝတ်နွမ်းဆိုတော့ तू ဝတ်ချင်တယ်မိဘကိုပူဇော်တဲ့အခါမှာမိဘကဝယ်မပေးနိုင်ဘူး သူကပဲကြံကြံပေးတယ်သူ့ကိုဝယ်မပေးနိုင်ဘူးဆိုလို့ရှိရင်တဲ့သူများအိမ်ကို3နှစ်အဝတ်စားအတွက်သမင်းစားကြုံခံပေါ့ခုလို့ဆိုနော် housemate သွားလို့တာပေါ့အိမ်စိလုပ်ငန်းပေါ့အိမ်အကူလို့ခေါ်တယ်ခုခေတ်အိမ်ကူလုပ်ငန်းသွားလုပ်ရတယ်သူကဝတ္တရားကြည့်ပြောလိမ့်လိမ့်မမနဲ့လို့တော့အိတ်ရှင်တွေကသဘောကျတော့သူ့ကို3နှစ်မပြည့်ခင်ပဲသူလိုချင်တဲ့အဝတ်အထည်တွေပေးလိုက်တယ်ဒါနဲ့ဝဲလန်းတဲ့နီးပြီဆိုတော့သူတငယ်ချင်းပေါင်းတဲ့နေနဲ့အဲ့ဒီအဝတ်ကြီးကိုဝတ်ပြီးတော့ပွဲကိုဆင်နွှဲမယ်ဆိုရေဆင်းချို့ရေချို့ရေမိုးချို့တယ်ဝတ်မယ်ဆိုပြီးတော့ရေမိုးချို့အဲ့ဒီအချိန်မှာအဝတ်ကလေးဝတ်မယ်လို့ရေမိုးချို့တဲ့အချိန်မှာဘာတွေ့တော့ဆိုကသဗ္ဗမြတ်စွာဘုရားရဲ့တပည့်ယဟန်တစ်ပါးဟာလမ်းမှာတခိုးတွေကနေပြီးသင်္ကန်းကိုချွတ်ပြီးတော့လူယူလိုက်တော့တုံလုံးကြီးဖြစ်လာလူပြေမတော်လို့တစ်ပင်ကတစ်ကိုင်းတွေချိုးပြီးတော့တစ်ကိုင်းတွေနဲ့ဖုံးပြီးတော့ရောက်လာတယ်သူတို့ရှိတစ်ခက်တွေဝတ်ပြီးတော့လာတယ်တစ်ခက်တွေနဲ့ဖုံးပြီးတော့လောက်လာအဲ့ဒါကိုမြင်တဲ့အခါကျတော့သူဟာရင်ထဲကတရားတရားတွေဖြစ်လာတယ်။အော်ဒီပုဂ္ဂိုလ်ဒီယဟန်ဟာတခိုးဓမြတွေကလမ်းမှာလူးလိုက်လို့သင်္ကန်းမရှိတော့လို့လူမြင်မကောင်းလို့တစ်ခက်တွေဖုံးပြီးတော့ဝတ်လာတာ။ကဲငါဝတ်မဲ့အဝတ်ကိုသူလှူလိုက်ပါတော့မယ်။ဝတ်စုံတစ်စုံတစ်ချမ်းကိုသူလှူလိုက်တယ်။လှူလိုက်တဲ့အခါအဲ့ဒီကိုယ်တော်ကတောချုံလေးအကွယ်မှာသူလှူလိုက်တဲ့အဝတ်ကလေးကိုဝတ်ပြီးတော့ထွက်လာလိုက်တဲ့အခါကျတော့အရင်တုန်းကတစ်ခက်တွေဖုံးထားတော့ကချီညိုပွေရမကောင်းဘူးအယောင်တောက်ပါတဲ့သူ့ရဲ့အဝတ်ကလေးကိုဝတ်ပြီးထွက်လာတော့ကိုတော်လေးကချီညိုစရာကောင်းသွားတယ်အဲ့ဒါနဲ့တရားတရားဖြစ်ပြီးသူ့လက်ထဲကြံတဲ့အဝတ်ကိုပါဆက်ပြီးတော့လှူလိုက်တယ်စွန့်စားမှုတစ်ခုပေါ့နော်သူစိတ်ထဲမှာချီနူးလိုက်တယ်သူမိုးတော့ပါဘူး3နှစ်ကြုံခံလို့ရတဲ့ဒီအဝတ်ကိုသူမိုးတော့ပါဘူးဆိုပြီးလှူလိုက်တာသူကလှူပြီးတဲ့အခါမှာနိဗ္ဗာန်ဆုတောင်းပေါ့မဟုတ်ဘူးသူတောင်းတာကသူများဒုက္ခပေးဖို့ပါလားဗျာသူဆုတောင်းမှုကအရှင်ဘုရားတဲ့တပည့်တော်ဒီသင်္ကန်းလှူရတဲ့အကျိုးကြောင့်တဲ့ဖြစ်လျက်ဘဝမှာအချောဆုံးအလှဆုံးဖြစ်ပါရစေဒါတခုချောမောလှပခြင်းနာတော့လူတိုင်းနေမှာပေါ့မျိုးသမီးတွေချောမောလှပပါရစေဒီလောက်တင်ဆိုတော်ပြီမဟုတ်ဘူးသူကဆက်ပြီးဆိုတောင်းတယ်မန္ဒိတဝကောစိပုရိသောတက္ကပဝေနတန်ထတုံမာအတခေအချောလှဖြစ်တဲ့သူ့ကိုမြင်တဲ့ယောက်ျားတိုင်းဟာမယမတိနိုင်အောင်ဖြစ်ပါစေသူ့ကိုတတ်မဲ့ပါစေသူဆုတောင်းအဲ့ဒီဆုတောင်းကတော့သူကအကောင်းထင်ပြီးတော့လုံးလိုက်တာနော်အကောင်းထင်ပြီးအဲ့ဒါကိုထဲဆုတောင်းလိုက်တယ်
ယောက်ျားတွေဟာကိုယ်သဘာဝအတိုင်းသူမြင်လိုက်လို့ရှိရင်ယူသွတ်သွားပါစေဆိုတဲ့ဆုကိုသူတောင်းလိုက်တယ်သူ့တဲ့ချောတဲ့လှတဲ့လူလဲလောကမှာမပေါ်ပါစေနဲ့ဒီဘက်ကလည်းပဲမစ္စရိယလည်းပါလိုက်သေးတယ်သူလိုချောတဲ့ပုဂ္ဂိုလ်လည်းတခြားမရှိပါစေနဲ့သူခေတ်မှာသူ့အချောဆုံးဖြစ်ပါရစေသူမြင်သမျှယောက်ျားတွေဟာလည်းအလုံးယူသွတ်သွားပါစေယူတာကြည့်ချင်တာသူကအဲ့လိုဆုတောင်းလိုက်တာအဲ့ဒါကြောင့်မို့သူ့ကိုဩမတန္တိလို့ခေါ်တာမြင်တဲ့ယောက်ျားတွေကိုယူသွတ်သွားစေတတ်တယ်မြို့သမီးဆိုပြီးတော့ဩမတန္တိလို့နာမည်ပေး50ထဲမှာသူဟာသူ့မိဘကတိဝိဘယင်ကြီးဆက်ဖို့စီမံတော်လည်းပဲဘယင်ဆိုတာကဟန်ကြီးပန်ကြီးလှုပ်တတ်တယ်သူဟန်ကြီးပန်ကြီးလှုပ်တော့အထောက်အလန်းနေလွတ်လိုက်တယ်အထောက်အလန်းလွတ်တဲ့ပုံနဲ့တော်တွေကဒီကလေးမလေးကိုကြည့်တဲ့အခါယူသွတ်သွားကြသူမြင်တာနဲ့သူဆူတောင်းတိုင်းယူသွတ်သွားကြတဲ့အခါကျတော့ဘုရင်ကြီးစီကိုရပုတ်တင်တဲ့အခါမှာနော်အစဉ်ခံစာတက်တဲ့အခါမှာမမှန်တာတွေနဲ့တက်လိုက်တယ်ရပုတ်တင်တာသူတို့ယူသွတ်သွားတဲ့အခါကျတော့ဘုရင်စီကလွတ်တဲ့လူတွေဟာအယူတွေကြီးပဲဆိုအိမ်ကနေမောင်းထုတ်ခံမကျေနပ်တဲ့အခါဘုရင်ကြီးကိုဆုံးမပါအယူမပါဆိုပြီးတော့မဟုတ်တန်တရားတွေထည့်ပြီးတော့တင်တော့ဘုရင်ကြီးကသူ့ကိုမကောက်တော့အဲ့ဒါနဲ့အဘိပါရကဆိုတဲ့စစ်သူကြီးကြော်ဖြစ်သွားတယ်ဘုရင်ကြီးတိုင်းကလှဲ့လဲတဲ့အခါကျတော့မွေဗလာကြီးနဲ့ပန်းနေထည့်ပြီးလက်စားခြေတဲ့သဘောစစ်သူကြီးကမှားတယ်ဘုရင်ကြီးလာလို့ရှိရင်မင်းထွက်မပြနဲ့နော်အိမ်မောကအတန်းနဲ့မှားထားခဲ့တာဘုရင်ကြီးဒီလန်ကသွားလိုက်မယ်မင်းထွက်မပြပါနဲ့လို့တေချာမှားထားတာအစင်စစ်မွေဗလာကြီးတဲ့ပန်းနေထည့်ပြီးသီဝိမင်းကြီးအိနာအရောက်မှထွက်ပြီးတော့ပန်းကျဲလိုက်တာသူ့ရုပ်မြင်တဲ့အခါကျတော့သီဝိမင်းကြီးကမရမတည်နိုင်ဖြစ်သွားတယ်သူများကိုဒုက္ခပေးဖို့သူဆူတောင်းတာဖြစ်သွားနော်အဲ့ဒီဇလံမှာဩမတန္တိရဲ့ဆူတောင်းမှားမှုကြောင့်သီဝိမင်းကြီးဟာသိက္ခာကျသွားသိက္ခာကျရတယ်တော့အဲ့ဒီဆူတောင်းမျိုးလည်းပဲမဆူမတောင်းသင့်ဘူးပေါ့နော်ဆူတောင်းရင်တော့လည်းဖြစ်လာတတ်တယ်ပေါ့တော့အဲ့ဒီဇလံတစ်ခုရှိတယ်နောက်တစ်ခါကုသမင်းနဲ့ပပဝတီတို့ဇလံမှာကြည့်မယ်ဆိုရင်နှစ်ဦးစလုံးဟာဆူတောင်းခဲ့ကြတာတစ်ချိန်တုန်းကဘဝတစ်ခုမှာကုသမင်းနဲ့ပပဝတီအလောင်းတို့ဟာမကြီးနဲ့မတ်တော်ကြတယ်တပါးကုသမင်းအလောင်းအကိုနဲ့ပပဝတီလောင်းအမျိုးသမီးကအိမ်တော်ကြတယ်သူကမတ်တော်မှာပေါ့နော်မတ်တော်ခဲဦးလို့လားမသိပါဘူးအဲ့လိုတော်တဲ့အခါမှာချစ်ကန်ဆိုတော့သူတို့သိမတဲ့ခြင်းမတဲ့ကြအောင်တနေ့ကျတော့အဲ့ဒီအိမ်မှာမုန်းလို့တယ်သူကတောသွားနေတယ်သူ့ရဲ့မကြီးကမုန်းလို့ပြီးတော့စားကြတယ်သူ့အတွက်ကိုမုန်းချန်ထားတယ်သို့တော့ပိစိကဗုဒ္ဓတဆူရောက်လာတဲ့အခါကျတော့တခြားလောင်းစရာမရှိတော့သူ့အတွက်ချန်ထားတဲ့မုန့်ကိုလှူလိုက်တယ်ပိစိကဗုဒ္ဓတပိတ်ထဲလဲထဲလိုက်ရောသူကတော့ပြန်ရောက်လာတော့ငါမောင်မင်းအတွက်မုန်းချန်ထားတာအခုပိစိကဗုဒ္ဓရှေ့တော့ငါတို့လှူလိုက်ပြီဆိုသာဓုမလုပ်ဖဲနဲ့သူကပါလို့တော့
ကိုမုံတော့ကိုမလူပဲနဲ့သူများမုံခမရတော့ကိုမုံတော့ကိုစားတယ်သူများမုံကြတော့လှုပ်ပြရမလားဆိုပိစိကဗုဒ္ဓသပိတ်ပေါ်လိုက်ပြီးတော့လူယူလာတယ်ပြေးပြီးတော့နောက်ကလိုက်ပြီးသူ့မုံပြန်ယူလာအဲ့ဒီတော့ဟိုမျိုးသမီးကရှက်လဲရှက်ပိစိကဗုဒ္ဓပေါ်မှာလဲအာနာတော့သူ့အမေအိမ်ပြေးပြီးတော့ထောမအိုးကြီးကိုယူလာတယ်ယူလာပြီးတော့ပိစိကဗုဒ္ဓအရှင်မြတ်ရဲ့တပိတ်ထဲကိုထောပတ်တွေလောင်းထည့်ထောပတ်တွေလောင်းထည့်ပြီးတော့အဲ့ဒီချိန်မှာသူဆုတောင်းလိုက်တယ်ဆုတောင်းဆိုတာကောင်းတာလည်းရှိမကောင်းတာလည်းရှိသူဆုတောင်းဖို့ကဘာတော့ဆိုဒီကုသိုလ်ကောင်းမှုရဲ့ဆွမ်းအားကြောင့်တဲ့ဖြစ်လျက်ဘဝမှာတဲ့သူ့ရဲ့ခန္ဓာကိုယ်ကဟောဒီထောပတ်အယောင်နေတောက်နေတယ်လို့သူခန္ဓာကိုယ်မှာအယောင်နေထွက်ပြရစေဒါမို့ပပဆိုတာအယောင်ဝတ္တိကရှိတာခန္ဓာကိုယ်ကအယောင်ထွက်နေတဲ့အမျိုးသမီးနာမည်ကပပဝတ္တိဗမာပြည်မှာတော့ပပဝတ္တိဆိုတာပပဆိုရင်တော့မဟုတ်ဘူးပပဘာခုံးနဲ့မှမှန်တယ်ပပဆိုတာအယောင်နော်ပပဆိုရင်တော့ဗာအဓိပ္ပာယ်မှမရှိပပဆိုတာရေအိုးစင်ပဲနော်ပဆောင်နှလုံးဆိုရင်ရေအိုးစင်ဖြစ်သွားတယ်ပပဝတ္တိခန္ဓာကိုယ်အသားအယောင်ကနေပြီးတော့တောက်ပြောင်နေတဲ့အမျိုးသမီးတို့ဆုတောင်းလိုက်တာဒီဌာနရဲ့စွမ်းကြောင့်ဟောဒီထောပတ်တိအဆင်လှတယ်လို့ဖြစ်လျက်ဘဝမှာဒုက္ခနာကိုအယောင်တလဲလဲထွက်ပါစေအချောဆုံးအလှဆုံးလဲဖြစ်ပြရစေနှစ်ခုသူကနောက်တစ်ခါထပ်ပြီးတော့စိတ်ကလည်းဆိုးနေတာဆိုတော့ဟောဒီလူယုတ်မှနဲ့လဲဒါလေးကပါသေးတာဟောဒီလူယုတ်မှနဲ့လဲဘယ်တော့မှအတုမနေပါရစေနဲ့သူတောင်းတာအဲ့ဒါတော့ဒေါသနဲ့တောင်းလိုက်တာဒီလူယုံမှနဲ့လည်းဘယ်တော့မှအတူမနေပါရစေနဲ့သူဆုတောင်းတာကိုကြားတဲ့အခါကုသမင်းအလောင်းကမခံကျင်ဘူးမခံကျင်တော့သူ့လက်ထဲကမုံကိုပြေးပြီးတော့ပိစိကဗုဒ္ဓရဲ့သပိတ်ထဲပြန်ထည့်ပြန်လူတယ်ပြန်လူပြီးတော့လေသူကပြန်ပြီးတော့ဆုတောင်းတယ်အရှင်ဘုရားတဲ့ဒီကုသိုလ်ကောင်းမှုကြောင့်ဟောဒီမိမရှုစနာတရားဝေးကွာတဲ့နေရာပဲဖြစ်ပါစေတပည့်တော်မရရအောင်ယူနိုင်ပါရစေဆိုပြီးတော့တာနော်အဲ့တော့ကလေးသားချိန်တာပေါ့နော်သူ့ကိုမရရအောင်ရှုနိုင်တဲ့ပုဂ္ဂိုလ်ဖြစ်ပါရစေအဲ့ဒါကုသမင်းနဲ့ဘဘဝိသလမအဲ့လိုဆုတောင်းခဲ့ကြတာလေပေါ့အဲ့ဒီဆုတောင်းမှုတွေကြောင့်သူတို့ဘဝဟာအကျဉ်းချင်းစိတ်ဆင်းရဲမှုတွေနဲ့ကြုံခဲ့ရတယ်ကိုယ်ဆုတောင်းတဲ့ကိုယ်ဒုက္ခရောက်နေချတာလေကုသမင်းကြီးကအယုဆိုးကြီးတန်းဒေါသနဲ့ပြန်ယူခဲ့တာကြောင့်အယုဆိုးကြီးတန်းတယ်ပပဝတီကိုချောလိုက်ရတာနော်ဩရိန္ဒေဘဝရောက်လို့ရောက်ခြာရက်တဲ့လူဘဝရောက်လို့ရောက်အမျိုးစုံပပဝတီနဲ့တွေ့ကိုကြံစီရတဲ့အလုပ်တွေသူ့မှာကိုယ်ဆင်းရဲခြင်းစိတ်ဆင်းရဲခြင်းနဲ့ရှင်မရင်ဖြစ်ပါလေရဲ့ဘုရင်ရဲ့စီစဉ်ကိုချမ်းသာသာမခံစားရဘူးကိုယ်ကလည်းသူ့ကိုမုန်းလိုက်တာမပြောနဲ့အဲ့လိုနဲ့သူတို့ရဲ့အိမ်တောင်ဘက်ဟာစဉ်းစားတာကြည့်နော်ဆုတောင်းနေမှားလာခဲ့ကြတယ်အဲ့တော့တန်လျာထဲမှာဆုတောင်းတာဟာအကောင်းတောင်းတာတောင်းမှပဲအကောင်းကြီးမရဘူးအခုလိုဒုက္ခပေးတဲ့ဆုတောင်းတွေဟာသူတို့ပဲအပြန်အလှန်နှိပ်စက်တာကိုခံရတယ်ပါဝဝတီကလည်းအကြီးကျယ်စိတ်ဆင်းရဲရတယ်ကုသမင်းကြီးကလည်းအကြီးကျယ်စိတ်ဆင်းရဲရတယ်ဆိုတော့ဒ
ဒီဒုက္ခတွေကိုသူတို့ဆူတောင်းတဲ့ကနေရလိုက်တဲ့ဒုက္ခတွေလို့ဒီလိုမှတ်ရမှာဖြစ်တယ်ပေါ့နော်ဒါကြောင့်မို့တန်တရားတွေကဆူတောင်းနေဟာအကောင်းကြီးမရနိုင်ဘူးဒါကြောင့်မို့ဆူတောင်းမမှားစေရဘူးပေါ့ဆူတောင်းမမှားစေရဘူးဆူတောင်းမှားပြီဆိုရင်လူတွေဟာစိတ်ဆင်းရဲမှုကိုယ်ဆင်းရဲမှုတွေနဲ့အမျိုးစုံကြုံရဒါကြောင့်မြတ်စွာဘုရားသာသနာတော်နဲ့ကြုံတွေ့လာတဲ့အခါမှာအကောင်းဆုံးဖြစ်တဲ့ဆုကိုပဲတောင်းတဲ့တောင်းတိုက်တယ်ပေါ့စัจ जा ဆိုတာမပါတဲ့ဆုသည်အကောင်းဆုံးပဲနိဗ္ဗာန်မရမီစัจ जा ညီကိုနှစ်ယောက်ဆုတောင်းကြတယ်အကိုကြီးလုပ်တဲ့ပုဂ္ဂိုလ်ကတော့ပိစိကဗုဒ္ဓစီကြံလူပြီးပိစိကဗုဒ္ဓသိတဲ့တရားကိုသိပြစေလို့တစ်ချက်တည်းတောင်းလိုက်တယ်အေးကုသိုလ်ကောင်းမှုပြုတဲ့ဘဝကတစ်ခုဒုတိယဘဝမှာနတ်ပြည်ရောက်နောက်တတိယဘဝမှာလူပြန်ဖြစ်ဝိပဿနာမြတ်စွာဘုရားပွင့်တဲ့ကြုံတရားရယဟန္တာဖြစ်ပြီးပြိဋိဘံပြုသွားသုံးဘဝတည်းနဲ့ညီလုံးတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်မရမီစัจ जा သို့မဟုတ်လူချမ်းသာနတ်ချမ်းသာခံစားပါရစေဆိုတဲ့ဆုတောင်းလိုက်တဲ့အခါကျတော့90နဲ့တကဘာကြောဖြတ်ပြီးတော့ဂေါရမမြတ်စွာဘုရားလက်ထက်မှာကျွတ်တယ်သူနော်စัจ जा ဆုကအလောက်ထိအောင်ဖြစ်သွားတယ်90တကဘာဆိုဘဝကိုပြောတာမဟုတ်ဘူးဘဝပေါင်းကတကဘာမှာဘဝပေါင်းကရှေ့တွက်လို့ရမှာမဟုတ်ဘူးတကဘာကဘာနဲ့ပဲခြိပြောလိုက်တာအဲ့တော့ဘဝတန်မြာမှာအချိန်ချင်းသိအချိန်ချင်းဒုက္ခတွေရောက်ပြီးတော့မှဒီဆူတောင်းရဲ့အကျိုးကသူခံစားရတာကောရဝဘုရားဆိုဘုရားလက်ထက်ရောက်တဲ့အခါကျတော့သူဟာသောတိကတထေဘဝနဲ့ရဟန်းပြုပြီးတော့ရဟန္တာဖြစ်သွားတယ်အဲ့ဒီပုဂ္ဂိုလ်ဓမ္မပဒအထက်ကထာကာလီဆိုတဲ့ဝတ္ထုမှာမာရွေးနဲ့အတွေးတွေနဲ့အိမ်တော်ပဲချင်းတူတဲ့အမျိုးသမီးနှစ်ယောက်ရဲ့ဇာတ်လမ်းကဒီဒိဋ္ဌိကိုထင်ရှားစေအမျိုးသားတစ်ဦးနဲ့အိမ်တော်ပြုတဲ့အမျိုးသမီးနှစ်ဦးတစ်ဦးကရိုးသားတော်လည်းပဲတစ်ဦးကမယုံမသာဒုက္ခပေးဖို့လုပ်လို့ရှိအပြစ်မှကြည့်ရင်တော့တူဘောတူကျင်ညာတဲ့ကျင်နာတဲ့သဘောတရားရှိတော့လည်းပဲအတွင်းစိတ်ကကောင်းနေသည့်အတွက်ကြောင့်အကျဉ်းတရားမဟုတ်ဘူးလှည့်စားမှုသာဖြစ်သွားတယ်ပေါ့နော်လှည့်စားမှုနဲ့ဘာလို့တလဲအိန္ဒိယနိုင်ငံမှာထုံးစံပထမစနီးကသာသမီမထွန်းကားသည့်အတွက်ကြောင့်မိသားစုတွေကမကြိုက်ဘူးမျိုးဆက်ပြတ်သွားမှဆိုးတယ်ဒါကြောင့်မို့ဒုတိယအိမ်တော်တစ်ခုပြုတ်တယ်အဲ့ဒီအိမ်တော်ပြုတ်လို့နောက်အိမ်တော်ကသာသမီထွန်းကားလို့ရှိရင်ရှေ့အိမ်တော်ကအခွင့်အရေးတွေအလုံးဆုံးသွားမှာဖြစ်တယ်အဲ့ဒီအခွင့်အရေးဆုံးမှာကိုကြောက်လို့နောက်အိမ်နောက်နဲ့လည်းသာသမီမရအောင်ဆိုပြီးအကောက်ညံနဲ့လှည့်စားပြီးဒုက္ခပေးခဲ့တာပဲသာသမီဖတ်မတရားသာသမီမရအောင်ကြံဆောင်ပြီးလုပ်တယ်နောက်ဆုံးကြတော့နောက်အိမ်တော်ဟာပရမအိမ်တော်မျိုးသမီးရဲ့လက်ချက်နဲ့ကလေးပြက်ကြပြီးတော့လူကြီးပါဆုံးရှုံးသက်ဆုံးသွားတယ်အဲ့တော့ပထမအိမ်တော်ရဲ့လက်ချက်ဆိုတာကိုသိပြီးတော့ဒီအချိန်မှာတဦးနဲ့တူမေတ္တာပြတ်သွားပြီးသိဆုံးကနေမှမကောင်းတဲ့ဆုတောင်းလိုက်တယ်နောက်ဘဝကျရင်သာသမီနဲ့တည်းကွာ
နင်းကိုစားနိုင်တဲ့သူဖြစ်ပါစေဒေါသအခြေခံပြီးတော့သူလိုချင်တဲ့ပဋ္ဌနာအဝိဇ္ဇာကြောင့်ဒေါသဖြစ်တယ်ဒေါသဖြစ်လို့ကောင်းမဲ့ထင်ပြီးတော့တဏှာနဲ့ဆုတောင်းလိုက်တယ်ဆုတောင်းလိုက်တော့သိတဲ့အခါမှာအဲ့ဒီအိမ်မှာကြောင်မသွားဖြစ်တယ်ခုနကအကောက်ကျန်တဲ့ပထမအိမ်တော်အမျိုးသမီးဟာလည်းပဲသူကြောင့်သိရတယ်ဆိုပြီးသူလည်းပဲရှားကြနှစ်ကြနဲ့သိဆုံးသွားတယ်သိဆုံးသွားတော့အဲ့ဒီအိမ်မှာသူကကြက်မသွားဖြစ်တယ်ကျမကဥတိုင်းမွေတိုင်းကျောင်းမကလာစားသဗ္ဗေတ္တအာဟာရဒိဋ္ဌိကအစာစားလို့စားတာမဟုတ်ဘူးမုန်းတီးတဲ့စိတ်နဲ့ဆုတောင်းမကောင်းတဲ့ဆုတောင်းကြောင့်နောက်ဆုံးမှာကျမကိုတောင်းပဲကျောင်းမကဖမ်းပြီးတော့တတ်ဆာပလိုက်တယ်ခါသီးတဲ့အမုံကရင်ထဲမှာရှိနေအဲ့ဒီတော့ကျက်မကတေကန်ဒီတခါဆူတောင်းသွားပြန်တယ်နောက်မှကျတော့နင့်ကိုသာသမီနဲ့ငါကနိုင်ရတဲ့ပုဂ္ဂိုလ်ဖြစ်ပါစေသူ့အလှလောကလူတွေက revenge လို့ခေါ်တယ်ကလေးစားချေတာဝါသနာပါကြတယ်ဒီခါတော့ငါအလှဒီခါတော့အရင်တော့ကမင်းအလှဒီခါငါအလှပဲဆုတောင်းမြန်တယ်သူကမကောင်းတဲ့ဆုတွေတောင်းတော့ပြန်ပြီသာသမီနဲ့ကမင်းကိုနိုင်ရတဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဆိုမကောင်းတဲ့ဆုကလည်းပြည့်တယ်ဘယ်ရောက်သွားတော့ဆိုတောထဲမှာကျက်တစ်မှသွားဖြစ်တယ်တာကောင်စားတဲ့ရက်စတဲ့တာကောင်မျိုးသွားပြီးတော့ဖြစ်တော့ကြောင်မကဘာသွားဖြစ်တုံးဆိုသမင်မသွားဖြစ်ရတယ်တွေ့ကြပြန်ပြီတခါသမင်မွေးတိုင်းကြားစားတယ်ဆိုသမင်မွေးရင်ကြားစားရင်ကျက်တဲ့ကဒီသမင်မမွေးတာနဲ့ပဲစားလိုက်တာခါသီးတဲ့အမုန်းနဲ့စားတာဖြစ်တယ်နောက်ဆုံးကျတော့သမင်မကြီးကိုမှမချမ်းထားပဲနဲ့စားပြလိုက်တယ်အဲ့ဒီအချိန်မှာသမင်မကမျက်လုံးလေးကြောင်တောင်းသေကနီးဆဲဆဲလေးမှာဆုတောင်းသွားပြန်တယ်နောက်မှကျတော့တင်းကိုနိုင်တဲ့သူဖြစ်ရပါလို့အဲ့ဒီသမင်မကဘလူးမှသွားဖြစ်ပြန်တယ်ခုနကကျက်သစ်မကလူလာဖြစ်တယ်အဲ့တော့လက်စားချေတဲ့ဝါဒအသုံးချပြီးတော့ဆုတောင်းသွားလိုက်ကြတာမကောင်းတဲ့ဆုတွေတန်လျာထဲမှာကောင်းတဲ့ဆုတောင်းတာတောင်အကောင်းကြီးမရတော့သူတို့တောင်းလိုက်တာကအဆိုးကြီးပဲဖြစ်တော့တူဒုက္ခပေးကြတာမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာနှုတ်နှဝကြေအေးပြီးအဲ့ဒီမှာလက်စားချေတဲ့ဇလန်းဟာပြတ်သွားတယ်ဘုရားနဲ့မတွေ့ရင်ပြတ်မှာမဟုတ်ဘူးတန်တရားထဲမှာမကောင်းတဲ့ဆုတောင်းရင်လည်းပဲအထိုက်လျောက်ဖြစ်တယ်ဆိုတာဘာကြောင့်ဖြစ်လဲတဏှာရဲ့အဝိဇ္ဇာရဲ့ဒိဋ္ဌိရဲ့ဆိုတဲ့စွမ်းအားကြီးမားတဲ့ဒီသဘာဝတရားတွေဥဆောင်နေတာဖြစ်သောကြောင့်ကိုတောင်းတာတွေဖြစ်နေတတ်တယ်ဟုတ်ပြီတတ္ထာတတိသမာဓိပညာဆိုတဲ့ကုသဘက်ကစွမ်းအားကြီးတဲ့တရားတွေယင်ထဲမှာရှိလို့တန်တရားထဲမှာဆုတောင်းကြတယ်ဤကောင်းမှုကြောင့်လူဘဝလူချမ်းသာနတ်ဘဝနတ်ချမ်းသာရရှိခံစားရပါလို့ဤ
လူထဲမှာလည်းပဲစကြဝဠာမင်းဖြစ်ရပါလို့ဤနတ်ထဲမှာဆိုရင်လည်းတရားမင်းဖြစ်ရပါလို့ဤဆိုတဲ့ဆုတောင်းလူထဲမှာလည်းပဲတတိသကျွဲနတ်ဘဝရောက်ရင်လည်းမသေးမငယ်တကိုးကြီးတဲ့နတ်ဒီလိုဖြစ်ဖို့ဆုတောင်းကြတယ်ဆုတောင်းဆိုတာလူတွေဟာကောင်းတာလဲတောင်းတယ်မကောင်းတာလဲတောင်းတယ်ကြံ့ကြံ့ဖန်ဖန်ဆုတောင်းသေးတယ်ငှက်ဖြစ်ရင်လည်းတခိုင်းနဲ့ဖြစ်ပြရစီငှက်ဘဝတောင်မှဆုတောင်းလိုက်သေးတယ်နော်ဝက်ဖြစ်ရင်လည်းဝက်စခြင်းတစ်ခုတည်းမှစားပြရစီပြန်တောင်းသေးလားမသိဘူးအဲ့ဒါလို့မကောင်းတဲ့ဆုတွေကိုလည်းတောင်းနေတောင်းထားရှိကြတယ်စေရနာတို့ပဋ္ဌနာတို့ဆိုတာစွမ်းအားရှိသည့်အတွက်ကြောင့်အခြေခံကိုအကြောင်းပြုပြီးတော့စေရနာစွမ်းအားတွေကြောင့်မို့လို့ဆန္ဒပြုတာတွေဟာအထိုက်လျောက်ဖြစ်သွားကြအေးစကြဝဠာမြဲဖြစ်ရပါလို့ဤတရားမင်းဖြစ်ရပါလို့ဤတို့တန်တရားထဲမှာတောင်းလိုက်တဲ့ဆုဟာအကောင်းကြည့်ရလားလို့ဆိုပေးရမှာဘယ်လိုအကောင်းမရတော့ဆိုသူမတောင်းတာတွေဒီထဲမှာပါတယ်စကြဝဠာမင်းဖြစ်ပြီးတဲ့အခါမှာစကြဝဠာမင်းဘဝရောက်ရင်လည်းပဲသူမလို့ခြင်းနဲ့အိုခြင်းနာခြင်းသိခြင်းဆိုဆင်းရဲဒုက္ခတွေ့ရတာဒါဆုတောင်းတော့ကမပါဘူးဆုတောင်းတော့ကအိုခြင်းနာခြင်းသိခြင်းဆိုမပါဘူးသို့တော့တန်တရားထဲမှာဆုတောင်းကြည့်မကောင်းခြင်းနဲ့ကိုမလို့ခြင်းတွေရလာဒါကြောင့်မို့တန်တရားဆုတောင်းအကောင်းကြည့်မရဘူးအဆိုးနဲ့ပဲဆုံးတတ်တယ်တရားမင်းဖြစ်ရပါလို့ဆိုတရားဘဝဆုံးသက်သုတိနော်သုတိကျွေရသေးတာပဲဘယ်ဘဝမှမမြဲတာဖြစ်တော့ကြောင့်တန်တရားထဲမှာကိုမလို့ခြင်းနဲ့အခြေအနေဆိုးတွေဟာနောက်ဆုံးမှရင်ဆိုင်ပြီးတော့သွားကြရတယ်ဒါအတော်သင့်ကောင်းတဲ့တန်တရားထဲမှာဆုတောင်းဒီထဲမှာလည်းပဲတန်တရားဝုကလွတ်ဖို့ဆုတောင်းဆိုတဲ့အခါမှာမလွတ်ခင်စัจ जा ဆိုတာလေးကလာသေးတယ်စัจ जा ဆုကလည်းတောင်းကြတယ်နော်တန်တရားခီးနိဗ္ဗာန်မရမီစัจ जा ဆိုအဲ့ဒီစัจ जा ဆုကလည်းပဲတန်တရားရှိစေပြီးဖြစ်နေရဘဝမှာခဏခဏသိရပါလို့ဤခဏခဏအိုရပါလို့ဤခဏခဏနာရပါခဏခဏသိရပါလို့ဤဆိုတဲ့ဒုက္ခတွေကိုထက်သွင်းပြီးဆုတောင်းတယ်လို့ဖြစ်သွားတယ်အဲ့ဒီစัจ जा ပါလို့ရှင်နိဗ္ဗာန်မရမီစัจ जा လို့ထက်သွင်းပြီးဆုတောင်းလိုက်တဲ့ဆုတောင်းရောက်မို့လို့ဘဝတန်တရားမှာအကျဉ်းပေါင်းများစွာသိဆုံးပြီးတော့မှနိဗ္ဗာန်ကိုရသွားတယ်။ဒါကြောင့်မို့တန်တရားတွေကဆုတောင်းအကောင်းကြည့်မရဘူးလို့ပြောတယ်နော်။အကောင်းကြီးကြည့်မရဘူးဆိုရပါတယ်။အေးဆုတောင်းဆိုတဲ့ဟာတချို့ကကြတော့သူများကိုဒုက္ခပေးဖို့ဆုတောင်းကိုကောင်းစားခြင်းလို့တောင်းတဲ့ဆုတောင်းဆိုတာတွေလည်းလောကကြီးမှာရှိသေးတယ်ဆုတောင်းအမျိုးမျိုးပပပြေမှာထုတ်ပါတယ်ဘုရားရှိခိုးအမျိုးမျိုးလို့ဆုတောင်းအမျိုးမျိုးတော့ကောင်းတဲ့ထင်ပြီးတော့တောင်းကြတဲ့ထဲပဲတန်တရားထဲမှာဆိုရင်တော့အကောင်းကြီးမရနိုင်ဘူးဆိုလိုက်ပါမယ်။အိုရင်နာခြင်းသိခြင်းဆိုတဲ့ဒါတွေနဲ့လွတ်ကင်းတဲ့တန်တရားဘဝဆိုတာမရှိဘူးနိဗ္ဗာန်ကိုဆုတောင်းလို့နိဗ္ဗာန်ရမှသာလဲနိဗ္ဗာန်ဆိုတဲ့သုတိသာလဲနောက်ဆုံးမှကိုယ်မှာအကောင်းကြီးရမှာဖြစ်တယ်ထာဝရအငြိမ့်တဲ့နိဗ္ဗာန်မြတ်ကိုမျက်မှောက်ပြုရပါလို့
ဆင်းရဲဒုက္ခချုပ်ငြိမ်းရာနိဗ္ဗာန်ကိုမျက်မှောက်ပြုပါလို့ဤဆိုမှအဲ့ဒီဆင်းရဲဒုက္ခချုပ်ငြိမ်းပြီဆိုတဲ့ဆုတောင်းပြည့်ပြီဆိုတဲ့အချိန်မှာတော့တကယ်အငြိမ့်တဲ့နိဗ္ဗာန်ကြမှာသာလင်းကိုယ့်ရဲ့ဆုတောင်းဟာအကောင်းကြီးဖြစ်မှာဖြစ်တယ်။တန်တရားဆုတောင်းကတော့အကောင်းကြီးမရနိုင်ဘူးလို့မှတ်ရမယ်။အဲ့တော့ကုသိုလ်ကောင်းမှုပြုတဲ့ပုဂ္ဂိုလ်တွေဟာအလုံးကိုထူးခြားကြလုံးကိုထူးခြားသို့သောထူးခြားတဲ့အထက်မှာတန်တရားထဲမှာတောင်းလိုက်တဲ့ဆုမှတ်သမျှအစိုးရပါမလာတတ်တာတန်တရားဆုကိုတတ်နိုင်တဲ့ဗျာမတောင်းမဲကောင်းတဲ့ဆုပဲတောင်းရမှာဖြစ်တယ်အဲ့တော့ဆုတောင်းတယ်လို့ဆိုတာဟာဘုရားဘာသာဝင်တွေဆုတောင်းတာဟာဘုရားသခင်စီကတောင်းယူတဲ့ဆုမျိုးမဟုတ်ဘူးတကုရှင်စီကနေပြီးတော့တောင်းတဲ့ဆုမဟုတ်ဘူးကိုကုသိုလ်ကောင်းမှုလုပ်ပြီးဒီကုသိုလ်ကောင်းမှုရဲ့အကျိုးအနေနဲ့ဘာဖြစ်ပါရစေပဋ္ဌနာလို့ဆိုတဲ့ကိုယ့်ရဲ့ဖြစ်ချင်တဲ့ဆန္ဒကိုထုတ်ဖော်ခြင်းသာဖြစ်တယ်ဆုတောင်းဆိုတဲ့မတူဘူးဆိုတာမှတ်အောင်နော်ဆုတောင်းတယ်ဆိုတာအဲ့တော့အဲ့ဒီလိုဆုတောင်းတဲ့အခါမှာနိဗ္ဗာန်ကိုဥတည်တောင်းမှနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်တာဖြစ်တယ်။ဉာဏ်နဲ့တန်တရားတွေကဆုတောင်းတွေကတန်တရားတွေမှာသာအကျိုးပေးနိုင်တာဖြစ်တယ်။ဒါကြောင့်ကိုလုပ်တဲ့ကုသိုလ်ကောင်းမှုဟာဝိဝတ္တနိတိတလို့ဆိုတဲ့နိဗ္ဗာန်ကိုရည်မျှော်တဲ့ကုသိုလ်ကောင်းမှုဖြစ်မှထိုကုသိုလ်ကံရဲ့စွမ်းအားသည်နိဗ္ဗာန်မရောက်မချင်းပို့ဆောင်ပေးနိုင်တဲ့အထောက်ပံ့ဖြစ်တယ်။နှုတ်ဖို့ဆိုရင်တန်တရားတွေမှာပဲပြတ်သွားမယ်လို့ဆိုတယ်။အဲ့တော့လောကမှာဘုန်းကြီးတို့တွေလူဘဝရလာတဲ့အခါကောင်းတာလည်းလုပ်ကြတယ်မကောင်းတာလည်းလုပ်တယ်အဲ့ဒီကောင်းမကောင်းဆိုတဲ့လုပ်ရတဲ့ဟာကိုယ့်ရဲ့နှလုံးထဲမှာမှတ်တမ်းတင်ပြီးသားဖြစ်နေတယ်မှတ်တမ်းတင်ထားရုံမကဒီဘဝအဆုံးသတ်သွားလို့ရှိရင်လည်းနောက်ဘဝမှာပါသွားတယ်နောက်ဘဝတည်းမကဘူးတဏှာခရီးမှာအရေးပမာကိုလို့တဲ့ကောင်းမှုမကောင်းမှုတွေဟာလိုက်ပါလာတယ်ဒါကံကြမ္မာရဲ့သဘောတရားနော်အဲ့တော့တန်တရားခရီးသွားအမှားမလုံးမိဖို့တတိကြီးစွာထားမှာဖြစ်တယ်အမှားလုံးမိရင်တော့အမှားတန်ကိုခံရမှာဖြစ်တယ်ဆုတောင်းတာတောင်းမှာပဲအမှားတောင်းမိလို့ရှိရင်တန်တရားထဲမှာကြီးစွာပြဿနာမျိုးစုံနဲ့ကြုံရတတ်သေးတယ်ဒါကြောင့်မို့ကောရမမြတ်စွာဘုရားဘုရားရဲ့အလောင်းဘုရားလောင်းတွေဟာဆုတောင်းတဲ့အခါမှာဣဒမေပုံညာဘောသဗ္ဗညုတညာဏတပစ္စယောဟောတုသူလုပ်တဲ့ကုသိုလ်ကောင်းမှုသည်သဗ္ဗညုတညာကြီးရဲ့ထောက်ပံ့ဖြစ်ပါစေဆိုရယ်ဒီစိကိုသာလဲဥဒိမတုံတောင်းဆိုတာဖြစ်တယ်ပေါ့ဒါကြောင့်မို့ဘုရားဖြစ်သည်ထိအောင်ဒီဆုရဲ့ဥဒိကျရဲ့ဆွမ်းဆောင်မှုတွေကြောင့်နောက်ဆုံးဘုရားဆိုတာဖြစ်ရဘုရားဖြစ်ဖို့ဆိုတာအလုံးသိတဲ့အတိုင်းမြင့်မြတ်တဲ့လုပ်ငန်း10မျိုးကိုအဓိကအခြေခံထားပြီးတော့လုပ်နိုင်ရဘယ်ရာပဲဖြစ်ဖြစ်ကောင်းတာလုံးမှကောင်းရွရတယ်ဆိုတာသိတာထင်ရှားမိမိတို့ရင်ထဲမှာဆွဲလန်းထားဖို့ရမှတ်သားထားဖို့ရတော့ပါရမီဆိုတဲ့သဘောတရားဟာကိုယ့်ရဲ့လုပ်ကျင့်သုံးလှုပ်ဆောင်နေမှုကိုမြင့်မြတ်တဲ့လုပ်ငန်းကိုရည်ညွှန်းတာပဲဖြစ်တယ်ဒါကြောင့်မို့နေ့စဉ်ဘဝမှာတို့တွေဟာမြင့်မြတ်တဲ့အလုပ်တွေကိုလုပ်နေရမယ်ဘုရားလောင်းမှလုပ်တယ်လို့မအောင်မေးလေနဲ့လူတိုင်းဟာမြင့်မြတ်တဲ့အလုပ်တွေကိုလုပ်အောင်ကောင်းတဲ့အလုပ်တွေကိုရွေးပြီးတော့လုပ်အောင်မကောင်းတဲ့အလုပ်ဆိုတာသူကသူလုပ်နေကြတာလူတွေက
အလွယ်တကူပဲလှုပ်တယ်ဘာကြောင့်လို့ဆိုရင်ကောင်းတဲ့အလုပ်နဲ့မကောင်းတဲ့အလုပ်နှစ်ခုနှိုင်းယှဉ်ကြည့်လိုက်မယ်ဆိုရင်မကောင်းတဲ့အလုပ်လုပ်တာတွေကများတယ်ပေါ့ကောင်းတာလုပ်တာကနည်းတယ်လူတွေအဲ့တော့တတိပညာဒီနှစ်ခုကိုဘာတွေလုပ်နေတယ်ဆိုတာအာယုံစူးစိုက်တဲ့တတိကိုလုပ်နေတဲ့အလုံးနဲ့ပတ်သက်ပြီးတော့ဆင်ញင်သုံးသပ်တဲ့ပညာဒီနှစ်ခုနဲ့ကိုယ်ဘဝကိုစင်ထာဝရလေးလာသုံးသပ်ပြီးတော့နေကြရမှာဖြစ်တယ်ကိုလုပ်နေတဲ့ဘဝမှာမြင့်မြတ်တဲ့အလုပ်ရသော်ဗျာအလောင်းတွေပါရမီဖြည့်တဲ့မြင့်မြတ်တဲ့အလုပ်10မျိုးရှိတဲ့ထင်တို့တွေဟောဒီ10မျိုးဆိုတဲ့မြင့်မြတ်တဲ့ပါရမီဆိုတဲ့အလုပ်ကိုလုပ်ဖို့ပါရမီလုပ်တယ်ဆိုတာစိတ်နေသဘောထားကပါလဲစိတ်နေသဘောထားကမြင့်မြတ်တဲ့စိတ်နေသဘောထားရှိမှမြင့်မြတ်တဲ့အလုပ်ကိုလုပ်နိုင်တာဖြစ်တယ်မြင့်မြတ်တဲ့စိတ်နေသဘောထားဆိုတာဘာကိုပြောတာတော့ကိုယ်နဲ့ဘဝတူမတူသက်ရှိတ attva အဖြစ်ဘဝတစ်ခုရထားတာချင်းတူတယ်နော်ဘဝတစ်ခုရထားခြင်းတူတဲ့တတ္တလောကကြီးထဲမှာကိုယ်နေတဲ့တတ္တလောကကြီးတဲ့ attva တွေအလုံးပေါ်မှာအကျိုးစီးပွားကိုလိုလားတဲ့မေတ္တာစိတ်ထားဖို့မုန်းနေတဲ့စိတ်ကင်းပြီးတော့အကျိုးကိုလိုလားတဲ့ကုညီခြင်းနဲ့စိတ်မျိုးမွေးထားပါဒါမေတ္တာလို့ခေါ်တယ်အဲ့ဒီထဲမှာလူတိုင်းဟာအစဉ်ပြေတာမဟုတ်ဘူးချမ်းသာတာမဟုတ်ဘူးတရားတိုင်းဟာအစဉ်ပြေတာမဟုတ်ဘူးချမ်းသာတာမဟုတ်အစဉ်မပြေလို့ဒုက္ခရောက်နေသူတွေကိုတွေ့ရင်သူတို့ရဲ့ဒုက္ခကိုစာနာထောက်ထားပြီးအကျဉ်းနာပွားတဲ့ကရုဏာကိုထားပါဒါမြင့်မြတ်တဲ့အလုပ်ကဲနိုင်ရင်ကဲမယ်မကဲနိုင်ရင်အကျဉ်းနာတရားထားတခါတတ္တဝါတွေထဲမှာသူ့ရဲ့လုံလဝိရိယကြောင့်ဖြစ်စေအခြေအနေပေးသောကြောင့်ဖြစ်စေအောင်မြင်ကြီးပွားသွားတဲ့ချမ်းသာပျော်ရွှင်သွားတဲ့ပုဂ္ဂိုလ်တွေကိုကြည့်လို့ရှိရင်လေဝမ်းသာနိုင်ဖို့ရှိပါစေ jealousy လို့ခေါ်တဲ့မနာလိုစိတ်တွေမရှိပါစေနဲ့ဝမ်းသာနိုင်မှဝမ်းသာနိုင်ရမယ်ဆိုတဲ့မုရိဒပွားပါမေတ္တာထားမယ်ကရုဏာထားမယ်မုရိဒပွားမယ်ကိုယ်ပေါ်မှာစောကားတာဖြစ်စေချီးမွမ်းတာဖြစ်စေလူတစ်ဖက်သားရဲ့လောက်ရအပေါ်မှာချစ်ချင်းမုန်းခြင်းဆိုတာတွေအလေးနဲ့မထားပဲစိတ်ကိုတည်ငြိမ်စွာထားပြီးတော့လှုပ်တဲ့လှုပ်ထိုက်တာကိုလှုပ်ဆောင်ပေးခြင်းဆိုတဲ့ဥပိ္ပခတရားအရာထဲမှာဥပိ္ပခဆိုရင်မတည့်ရင်ဥပိ္ပခထားတယ်လို့ပြောကြတယ်အဲ့ဒါမဟုတ်ဘူးနော်အဲ့ဒါဥပိ္ပခဆိုတာတိမတ်တဲ့စိတ်နေသဘောထားကိုပြောတာချစ်ရင်တစ်မျိုးမုန်းရင်တစ်ဖုံအမျိုးမျိုးဖုံဖုံမဖြစ်စေပဲနဲ့ချစ်ချင်းမုန်းခြင်းကိုအလေးနဲ့မထားပဲတဲ့သူဖြစ်စေမတဲ့သူဖြစ်စေလှုပ်တဲ့လှုပ်လိုက်တာလှုပ်ဆောင်ပေးတယ်မုန်းတာမုန်းစရာတွေ့လဲပွေးမယူနဲ့ချစ်စရာတွေ့ရင်လဲဖေးပါမပေးနဲ့အဲ့ဒါလို့နေနိုင်တဲ့ဥပိ္ပခမေတ္တာကရုဏာမုရိဒဥပိ္ပခဆိုတဲ့ပြပစိုးတရားကိုအခြေခံထားပြီးတော့ကိုယ့်ရဲ့ထဲမှာကိုယ်လှုပ်ဆောင်ရမှာကဘာလို့ဆိုရင်ကိုယ်ရှိတဲ့ပစ္စည်းကိုမျှဝေပြီးခံစားဖို့ပေးပါကမ်းပါလှူဒန်းပါဒါနပြီးတဲ့အခါမှာကိုယ်တိုင်ကသူများကိုဒုက္ခမပေးဘူးဘေးအန္တရာယ်ကင်းမှုအန္တရာယ်ကင်းမှုကိုယ်ကြောင့်ဘယ်သူမှဒုက္ခမရောက်စေခြင်းဘူးဆိုရင်ကိုယ်ချင်းသီလထိမ့်သိမ်းဆောက်ရှောက်ပါကိုယ်ချင်းသီလဆိုတာသူများဒုက္ခမပေးတဲ့အလုပ်ပဲနော်သူများဒုက္ခပေးတယ်ဆိုတာသိတယ်မဟုတ်လားသူများအသက်တတ်ရင်လည်းသူများဒုက္ခပေးတာသူများဥစ္စာခွေးရင်လည်းသူတို့ဘာဒုက္ခပေးတာပဲ
ကာမကိစ္စတွေမှာမမယွင်လို့ရင်လည်းသူများဒုက္ခပေးတာပဲလေလိန်ပြောရင်လည်းသူများကိုဒုက္ခပေးတာတုံးနဲ့တူမတက်အောင်ခုံတိုက်တာလည်းပဲဒုက္ခပေးတာဆဲတာရေးတာလည်းဒုက္ခပေးတာဒီကနေ့ခေတ်တော့ပါဇက်ကတောင်ထုတ်မစို့လက်နဲ့ရေးပြီးတော့ Facebook ကဆဲနော်ဆဲဖို့ဆဲနည်းတွေမျိုးစုံပဲအဲ့ဒါတွေဟာကိုကျင့်သီလပျက်စီးခြင်းရဲ့အဓိပ္ပာယ်တွေပဲအဲ့ဒီလိုဟာတွေမရှိအောင်သူများကိုဒုက္ခပေးတဲ့အလုပ်တွေဟာရှောင်ပြီးတော့ကိုကျင့်သီလနဲ့ပြည့်စုံအောင်ကြိုးစားတယ်ကာယဒုစရိုက်ဝစီဒုစရိုက်ကိုမကျူးလွန်မဲနဲ့ကိုဒါမြင့်မြတ်တဲ့အလုပ်လို့ခေါ်တယ်ဒါကိုမြင့်မြတ်တဲ့အလုပ်ဆိုလို့ရှိရင်လိန်ပြောတာဟာအောက်တန်းကျတဲ့အလုပ်တုံးနဲ့တူမတက်အောင်ခုံးတိုက်တာနေရုပ်ညံ့တဲ့အလုပ်သူများကိုဆဲတာဆဲရည်တိုင်းထွားတာဟာရှုံးမရုပ်ညံ့တဲ့အလုပ်မဟုတ်တန်တရားတွေလျှောက်ပြီးတော့အကျိုးမရှိတဲ့စကားတွေပြောတာရှုံးညံ့တဲ့အလုပ်အဲ့ဒီရုပ်ညံ့တဲ့အလုပ်တွေကိုမလုံးမိအောင်သီလဆိုတာ ਨੇ ထိမ့်သိမ်းဆောင်ရှောက်အောင်ဒါမြင့်မြတ်တဲ့အလုပ်ဖြစ်သွားပြီသီလပါရမီသီလပါရမီကိုပုံမူပြီးတော့ထိမ့်သိမ်းဆောင်ရှောက်နိုင်ဖို့ကြတော့နိက္ခမပါရမီဆိုတာပို့ပြီးတော့ကိုကျင့်သီလကိုတိုးမြတ်မယ်ဆိုရင်ကိုယ်တိုင်ဟာဒီသာသနာ့ဘောင်ဝင်ပြီးတော့ဘုန်းကြီးဝတ်တာပဲဖြစ်စေတော့အရာချင်းကပ်ပြီးတော့တရားအထုတ်တာပဲဖြစ်စေနိက္ခမပါရမီကိုကျင့်သီလကိုပြည့်ပြည့်ဝထိမ့်ဖို့အတွက်လူအတိုင်းဝိုင်းကနေပြင်ထွက်ပြီးတော့နေတယ်ကာယဝေကစိတ်တဝေကလို့ဆိုရယ်ကိုယ်ရဲ့လွတ်လပ်မှုစိတ်ရဲ့လွတ်လပ်မှုတွေနဲ့နေထိုင်တယ်နိက္ခမပါရမီဒါနပါရမီလုပ်တယ်သီလပါရမီလုပ်တယ်နိက္ခမပါရမီတရားရည်ရဲ့အကျိုးကိုယ့်ရဲ့အကျိုးသိဖို့ရအသိပညာဆိုတာစီးပွားထုတ်ရတယ်ပညာရှိမှလှုပ်တဲ့နာနဲ့မလှုပ်တဲ့နာသိတယ်အကောင်းဆုံးခွဲခြားနိုင်တယ်ဒါကြောင့်မို့ပညာရှိပွားလာအောင်ပညာပါရမီကိုဖြည့်ရမယ်ဘယ်လိုဖြည့်မလဲကိုမသိတာတွေကိုလေ့လာတယ်မေးတယ်မြန်းတယ်ဒါပညာပါရမီဖြည့်သင်တယ်အေးပညာပါရမီဖြည့်အခက်ခဲတွေ့လာလို့ရှိရင်စိတ်မတိုးပဲနဲ့ဒေါသမထွက်ပဲတိခဏ်ခြင်းခွင့်လွှတ်ခြင်းဆိုတဲ့ခန္တီပါရမီကြိုးစားအထောက်ခြင်းဆိုတဲ့ဝိရိယပါရမီဂတိတည်ခြင်းဆိုတဲ့သစ္စာပါရမီကုသိုလ်ကောင်းမှုပေါ်မှာဆွဆွမြဲမြဲပြုလုပ်ခြင်းဆိုတဲ့အဋ္ဌာဏပါရမီနဲ့နောက်ဆုံးမှာအလုံးပေါ်မှာအကျိုးစီးပွားကိုဆောင်ရွက်ခြင်းဆိုတဲ့မေတ္တာပါရမီဝေမယူခြင်းမျှော်လင့်ချက်မထားခြင်းဆိုတဲ့ဥပေက္ခပါရမီလို့အဲ့ဒီလိုမြင့်မြတ်တဲ့ပုဂ္ဂိုလ်ရဲ့အလုပ်ကိုရှင်ထဲမှာဗြဟ္မဝိဟာရတရားထားပြီးတော့လုပ်ရမှာဖြစ်တယ်ဒီအလုပ်လုပ်ပြီဆိုရင်တော့ကိုယ်ဟာမြင့်မြတ်တဲ့ပုဂ္ဂိုလ်ဘဝကိုမြင့်မြတ်တဲ့လုပ်ငန်းကမြင့်မြတ်တဲ့ပုဂ္ဂိုလ်ဘဝကိုရရှိစေမှာဖြစ်တယ်ဒါကြောင့်အခုလိုကောင်းမြတ်တဲ့အခွင့်အရေးတစ်ခုကိုရရှိတဲ့အချိန်ကာလမှာမြင့်မြတ်တဲ့စိတ်နေသဘောထားကိုအခြေခံပြီးတော့မြင့်မြတ်တဲ့အလုပ်တွေကိုတို့တွေလုပ်ကြရမှာဖြစ်တယ်ဆိုတာတတိထားကြရမှာဖြစ်တယ်တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့တန်တရားဆုတောင်းအကောင်းကြီးမဖြစ်အကောင်းကြီးမရဆိုတဲ့အတိုင်းတန်တရားအတွင်းမှာတော့ဘလောက်ကောင်းတဲ့ဆုပဲတောင်းတန်တရားထဲမှာရှိနေတယ်များတော့အကောင်းကြီးမရဘူးဒီထဲမှာမှားရွံ့တဲ့ဆုတောင်းရံလို့တဲ့ဆုတောင်းကလေးစားချေတဲ့ဆုတောင်းမျိုးတွေဆင်းရဲဒုက္ခကိုပိုရောက်စေတတ်တဲ့ဆုတောင်းမျိုးတွေကိုရှောင်ရှားလို့တန်တရားတွင်ကလွတ်မြောက်ပြီးဆင်းရဲဒုက္ခကိုဆုံးသတ်နိုင်တဲ့ကောင်းမြတ်လာတဲ့နိဗ္ဗာန်ဆုဆိုတာကိုသာလဲဥတည်ပြီးတော့တောင်းကြရမှာဖြစ်တယ်ဆိုတဲ့မြတ်စွာဘုရားရဲ့အဆုံးအမနဲ့အညီ
တရင်စကားဓမ္မလက်ဆောင်ကိုမှတ်သားနာယူပြီးကျင့်ကြံကြိုးကုပ်ပွားများအထုတ်တော်မူနိုင်ကြပါစေကုန်သတည်းမေတ္တာပွားရအောင်တတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေဟောလန္တာဒုက္ခပင်္ဂစမေတ္တာပုံနေတုသင်္ကမမနောတရတိတဝိတံဘဝယံတုသူကန္နကမေတ္တာပုံနေတုသင်္ကမစုပေါင်းဖို့အမေတ္တာတဟုရောင်မြူပဝင်းဝေလာမင်းနှင့်ရောင်ကြီးရှဲယုံပေါင်းဆောင်ရခြင်းကြောင့်တဝိတံကျွေးမဲ့ဥဒ္ဓုံလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစဉ်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထဝရအေမြจิตာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာဇာဗန်တို့သည်ဖုံးလန္တဝန္တာရွှေမြူဝမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ညကုန်သည်ဖြစ်၍သူကန္နကလေအောင်လေးတဲ့ရောရှက်သင်ပြပိတိတိဟုသောယနန်တို့သည်ဘဝယံတုကောင်းစွာမသွေကြိုင်လိုက်၍နေကြပါစေကုန်သတည်း